ရန်ကုန်မြို့ပေါ့နော်ရန်ကုန်မြို့ရဲ့မြို့အပြင်မြို့ပတ်လမ်းစီမံကိန်းကိုလာမယ့်2021ခုနှစ်နောက်ပိုင်းမှာစတင်သွားမယ်ဆိုတဲ့အကြောင်းပဲဖြစ်ပါတယ်ရန်ကုန်မြို့ကိုအဓိကအနေနဲ့ဆိုတော့ဒါဆက်ဝိုင်းပုံစံမြို့ရဲ့အပြင်ဘက်ကနေပတ်ပြီးတော့တိဆောက်သွားမယ်ရန်ကုန်အပြင်မြို့ပတ်လမ်းစီမံကိန်းကိုတော့2021ခုနှစ်မှာဒါနောက်ပိုင်းမှာစတင်နိုင်မှာဖြစ်တယ်လို့သိရပါတယ်အခုစီမံကိန်းအတွက်ကိုတော့ဒေသခံတွေနဲ့တွေ့ဆုံပြီးပတ်ဝန်းကျင်ဆက်စပ်မှု EIA အစီအစဉ်လုပ်ဆောင်တာတွေကိုတော့ပြုလုပ်နေပြီဖြစ်တယ်လို့လည်းသိရပါတယ်ဟုတ်ပါတယ်မိုက်ဒါကတော့ဒီရန်ကုန်မြို့ပြင်ပတ်လမ်းပေါ့နော်ဒါဆိုရှင်ဒါတိဆောက်တဲ့အခါမှာအပိုင်း၄ပိုင်းခွဲပြီးတော့တိဆောက်သွားမှာဖြစ်ပြီးတိလဝါဆက်မှုဆောင်ကနေတန်လင်းကြောက်တန်းမြို့နယ်တွေကိုဖြတ်ပြီးတော့အမြန်လမ်းအစမှာလမ်းဆုံမဲ့အရှိတ်အပိုင်းအဲ့ဒီကနေမှော်ပြီးလှိုင်သာယာအထိတောင်ဘက်အပိုင်းလှိုင်သာယာကနေဒလားမြို့နယ်အထိမြို့သစ်စီမံကိန်းနဲ့ချိတ်ဆက်နိုင်မဲ့အနောက်ဘက်အပိုင်းနဲ့ဒလားကနေတန်လင်းအထိမြောက်ဘက်အပိုင်းဆိုပြီးတော့ခွဲခြားပြီးတော့တိဆောက်သွားမှာပါဒါရီအပြင်ကိုပဲပေါ့နော်ဒီအပြင်ပလန်းကနေကီလိုမီတာ140ကျော်မှာဖြစ်ပြီးတော့ဒါ65ကီလိုမီတာရှိတဲ့တန်လင်းလှဲကူအပိုင်းကိုတော့စတဲ့အကောင်ထည့်ဖို့ရထားတယ်လို့လည်းသိရှိရပါတယ်ဒီဘိုင်းမှာကီလိုမီတာ100နှုန်းအထိမောင်းနှင်နိုင်မဲ့6လမ်းသွားအမြန်လမ်းဖြစ်ပြီးတော့လမ်းလွဲ9ခုနဲ့မြေကူတရာတရင်ဒီပေါ့နော်မြေကူတရာတရင်လဲပါဝင်မှာဖြစ်တယ်ဆိုပြီးတော့သိရှိရပါဒါနဲ့ပတ်သက်ပြီးတော့လဲဆောက်လုပ်ရေးဝန်ကြီးဌာနလမ်းဦးစီးဌာနကဒုတိယညွှန်ကြားရေးမှူးချုပ်ရဲ့ပြောကြားမှုတွေကိုလည်းတင်ဆက်ပေးလိုက်ရပါတယ်ကျွန်တော်တို့ခုဆို1920ပေါ့နော်ဒီကိစ္စက2နှစ်ကျော်လောက်ကျွန်တော်လုပ်ရအောင်ပါအဲ့ဒါထက်တော့မစောနိုင်ဘူးအဲ့တော့ကျွန်တော်တို့ခုဒါလေးကပထမခြေလမ်းလေးပဲရှိသေးတယ်ဒီပထမခြေလမ်းဖြစ်အောင်လို့ကျွန်တော်တို့8လလောက်လုပ်ယူရတယ်8လတနည်းလောက်ကြာတယ်ဒီဟာလေးပထမချိန်ကျွန်တော်တို့ဒီ public consultation လုပ်ဖို့ကကျွန်တော်8လတနည်းလောက်ကြာတယ်ဒါပြီးရင်သွားမယ့်အဆင့်တွေကျန်သေးတယ်ဆိုတော့အဲ့ဒါတွေပြီးသွားရင်ကျွန်တော်ထင်ပါတယ်2021ကတော့ဆိုးဆိုးလို့ကျွန်တော်တို့တော့မှန်းသားပါဒီမှာဆိုရင်လည်းဒါအပြင်ပတ်လန်းကတော့လမ်းဟူကြောင်းအရာပဲလူနေအိမ်တွေနဲ့မလွတ်ကင်းတဲ့တချို့နေရာတွေမှာဆိုရင်တော့မိုးပြန်လန်းပုံစံနဲ့ဆောက်လုပ်သွားမှာဖြစ်ပြီးအများစုကတော့အမြန်လန်းပုံစံအသစ်ဖောက်လုပ်သွားမှာပါ။လာမယ့်2040 Master Plan ရဆိုရင်တော့ရန်ကုန်မြို့ကိုဒါမြို့ရင်းနဲ့မြို့ပြင်ပတ်မဲ့ဆက်ဝိုင်းပုံစံပတ်လန်းတစ်ခုအနေနဲ့တည်ဆောက်သွားမှာဖြစ်ပြီးမိုးပြန်လန်းပုံစံအတွင်းပတ်လန်းကိုတော့အခုနှစ်အတွင်းမှာပဲတည်ဆောက်နိုင်ဖို့ကိုလည်းတင်ဒါခေါ်ယူထားပြီးဖြစ်တယ်လို့လည်းသိရပါရဲ့ရှင့်။ဒါတွေနဲ့ပတ်သက်ပြီးတော့လည်းဦးကြည်စောမြင့်ရဲ့ဆက်လက်ကြမ်းမှုတွေကိုဖွင့်ပြလိုက်ပါတယ်။အင်းနာအပူစည်းကြီးတာပေါ့။အင်းနာကတော့ elevated structure လေ။ဒီဟာကကျွန်တော်တို့ခုနပြောလို့မြေတာပေါင်ဖို့ embankment မြို့ထဲရောက်သွားရင်တော့ elevated ဖြစ်မှာ။ဥပမာဆိုရင်ကျွန်တော်တို့တန်ရင်ကြောက်တန်းဘက်ကိုဝင်သွားပြီဆိုတော့မြို့ထဲတွေကိုဝင်သွားမယ်။အဲ့ချင်းကြမ်းတော့ elevated structure ကျွန်တော်တို့နော်။တချို့နေရာတွေမှာလူနေရက်ွက်တွေထုတ်ဟိုမှာပေါ့ကြေးရတွေဖြတ်တော့မယ်။ alignment ကရွှေ့မရအောင်။ဒါဆိုကျွန်တော်တို့ကဒီမြေလေးဒီတိုင်လေးပဲထောက်ပြီးမှအပေါ်မှာကျွန်တော်တို့ elevated structure နဲ့ရွာပေးရရင်ဖြတ်နိုင်အောင်လို့အဲ့လိုပုံစံမျိုးနဲ့ကျွန်တော်ဒီမှာထည့်သွင်းစဉ်းစားလာပါတယ်။အခုလိုမျိုးဒါဆက်ဝိုင်းပုံစံအပြင်ပတ်လန်းကနေရန်ကုန်မြို့ပြင်မှာထပ်မံပေါ်ပေါက်ထွက်လာမဲ့ဒါပေါ်ပေါက်ပေါ့နော်ဒါပေါ်ပေါက်လာမဲ့ဆက်မှုစုံ17ခုအတွက်အထောက်အကူပြုနိုင်မှာဖြစ်တယ်လို့မြန်မာနိုင်ငံကိုဖျက်ကျော်ဖောက်လုပ်မဲ့ e-west လမ်းမကြီးနဲ့လည်းချိတ်ဆက်နိုင်မှာလည်းဖြစ်ပါတယ်ဒါရီပြင်ကိုပဲဟန်နာရီလေစိတ်ထပ်မံဖောက်လုပ်ဖို့အတွက်လက်ရှိမှာတော့ဖြစ်နိုင်ခြေလေ့လာနေတဲ့ပေါ့နော်ဒီဖြစ်နိုင်ခြေလေ့လာနေတဲ့ငရုတ်ကောင်းပသိမ်ရန်ကုန်အမြန်လမ်းမန္တလေးရွှေလီအမြန်လမ်းတွေနဲ့လည်းချိတ်ဆက်သွားလာနိုင်မှာဖြစ်တယ်ဆိုပြီးတော့သိရှိရပါရှင်